ကဲကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျာကျွန်တော်ဒီနေ့ညတင်ပြပေးခြင်းတဲ့အကြောင်းအရာလေးကဘာလဲဆိုလို့ရှိရင်လောကလည်းမှာဘလို့ဘဝမျိုးတွေနဲ့ရက်တည်သွားမှာလဲဆိုပြီးတော့သိကျင်ကြတဲ့လူတွေပေါ့နော်အဲ့တော့လောကအလဲပါလူခုနှစ်မျိုးရှိတယ်အဲ့တော့လူခုနှစ်မျိုးကပထမဦးဆုံးနားလဲရမှာကမင်းဆိုတဲ့ဥစ္စာနားလဲရမှာနော်နောက်တော့ကုံသေးဆိုတဲ့အလုံးနဲ့နားလဲရမှာနောက်ပြီးတော့အမတ်ဆိုတဲ့အလုံးနဲ့နားလဲရမှာတတိတကြွအလုံးနဲ့ရက်တီမှုနဲ့ပတ်သက်လို့ရှင်နားလဲရမှာနောက်ပြီးတော့လက်လုံလက်စားရုံးကန်ရတဲ့သူတွေနောက်ပြီးတော့ဆင်းရဲနှုံချပြီးတော့သူများအလုံးကိုဘဝမှာဖြစ်တယ်လို့ယက်တည်ရတဲ့သူမျိုးဆိုပြီးတော့ခုနှစ်မျိုးပေါ့နော်ကျွန်တော်အဲ့ဒါကိုပြောပြပေးပါဖြစ်ပါတယ်အဲ့တော့မင်းဆိုတာ ਨੇ ပတ်သက်တဲ့ဟာကိုကျွန်တော်ပထမဦးဆုံးပြောပြမယ်နော်အဲ့တော့နောက်ပိုင်းမှာအင်မတန်စိတ်ဝင်စားဖို့ကောင်းပါတယ်အဲ့တော့ဆက်လက်ပြီးတော့သေသေးချာချာနားဆင်ပေးပါအဲ့တော့မင်းဆိုတာကတော့အစိုးရဝန်ထမ်းကုမ္ပဏီဝန်ထမ်းအုပ်ချုပ်သူနောက်ပြီးတော့ယဟန်တန်ကတရားဟောသူလို့အဓိပ္ပာယ်ရပါတယ်။မင်းဆိုတာကြာတာနဲ့အဲ့တိုင်းဘဝမှာယက်တီရပါလိမ့်မယ်။နံပါတ်2ဖြစ်သောကုံဆိုသောအကြောင်းအဲ့တော့ကုံဆိုတာဘာလဲဆိုတော့အယောင်းွယ်ပွင်းကုံထုတ်ကုံစတိုးဆိုင်ကုမ္ပဏီထုတ်လုပ်ခြင်းအဲ့လိုဟာမျိုးတွေနဲ့ဘဝမှာအသက်မွေးဝမ်းကြောင်းပြုဝတ်တတ်တယ်။ယက်တီရတတ်တယ်။နောက်တစ်ခုကအမတ်ပေါ့ဗျာမတ်ပေါ့နော်အဲ့တော့အမတ်ဆိုတဲ့အမျိုးကဘာလဲဆိုလို့ရှိရင်တော့အကြံပေးတဲ့ပုံကိုယ်လေးနောက်ပြီးတော့ကြောင်းစရာရှည်နေဘေးရင်စရာအတိုင်းမင်ခံနောက်ပြီးတော့စကားဟောပြောသူပေါ့ဗျာအဲ့ဒါတွေကအမတ်ထဲမှာပါတယ်ဗျာအဲ့တော့ဘေးရင်စရာလည်းနည်းနည်းရရမဟုတ်ဘူးနော်ဘေးရင်စရာတွေဖြစ်ပြီးဆိုလို့ရှိရင်လဲကဲနောက်တစ်ခုကထေးတဲ့အဲ့တော့ ठी ဆိုတာပါချမ်းသာသူလှုပ်ရဲသူစွန့်စားရဲသူငွေရိုးပေးသူဘဏ်လုပ်ငန်းနောက်ပြီးတော့ငွေချေးလုပ်ငန်းအဲ့လိုဟာမျိုးလောက်ကိုင်းတဲ့သူတွေကဒါတထေးစင်းနဲ့မှာပါတယ်နောက်တစ်ခုကလက်တဲ့လက်နဲ့အလုံးနဲ့လက်နဲ့မပြတ်အောင်လောက်ကိုင်းရတဲ့သူအဲ့တော့တီဆောက်ရေးလုပ်ငန်းတီထွင်မှုလုပ်ငန်းနောက်ပြီးတော့လက်လုပ်လက်စားလုပ်ငန်းလက်မှုပညာလုပ်ငန်းစက်ယုံလုပ်ငန်းအလုပ်ယုံလုပ်ငန်းနောက်ပြီးတော့ပကြီပပုအနုပညာလုပ်ငန်းအဲ့တော့ရွှေပရင်လုပ်ငန်းအဲ့ဓာတွေကလက်လုံလက်စားထဲမှာအလက်လက်အလဲအလက်တန်းစားပေါ့နော်အဲ့ဓာတွေပါတယ်နောက်တစ်ခုကနောက်ပိတ်ဆုံး6မျိုးနောက်က6မျိုးကပေါ့နော်6ခုမြောက်ကပါလဲဆိုလို့ရှင်ယုံကန်နေတဲ့ယုံကန်နေအလုပ်ယုံကန်နေအလုပ်ကပါလဲဆိုလို့ရှင်ခန္ဓာကိုယ်ဖြင့်အားဆိုင်ရသောလုပ်ငန်းအဲ့တော့လှေထိုးနောက်ပြီးတော့လှေတိုက်ဆိုင်ကားနဲ့ကုန်ထမ်းကုန်တင်ကုန်ချအဲ့တော့လက်သမားလုပ်ငန်းအဲ့လိုဟာမျိုးနဲ့အတမွေးဝမ်းကြောင်းပြုရတဲ့လူမျိုးကနံပါတ်6နံပါတ်9နံပါတ်9ကတော့ပုံမှန်အလုပ်မျိုးအဲ့တော့ပုံမှန်အလုပ်ဆိုတာကတော့ပုံမှန်လေးပဲရတဲ့အလုပ်စင်းရဲတာပေါ့အဲ့ဒီလိုလူမျိုးကတော့ပေါ့နော်အဲ့တော့အဲ့ဒီ9မျိုးကိုပြောပြပေးမှဖြစ်ပါတယ်အကယ်အဲ့ဒီ9မျိုးကိုသိဖို့ဘာလုပ်ရမလဲဆိုလို့ရှိရင်မိမိရဲ့မြန်မာမွေးတက်ကြတဲ့ကိုခုနှစ်နဲ့စားပါအဲ့တော့ခုနှစ်နဲ့စားလို့ရှင်တိကျွင်းမဲ့နှစ်ကျွင်းမဲ့သုံးကျွင်းမဲ့အဲ့ဒါလို့စသည်အဖြစ်ပေါ့ဗျာနော်အဲ့တော့ကျွန်တော်ပြောတာရှုပ်သွားလိမ့်မယ်ထင်တယ်နော်အဲ့ဒီဥစ္စာခုနှစ်နဲ့စားမယ်အဲ့ခုနှစ်နဲ့စားပြီးကိုယ့်ရဲ့မွေးနဲ့နော်ကိုယ့်ရဲ့မွေးနဲ့အဲ့မှာထောက်ပြီးတော့ရည်ရည်ပြီးပါတော့နောက်ပြီးလို့ရှင်ကျွန်တော်ဒီဝင်ပေါ်တော့ဒီဗီဒီယိုလေးရအောင်မှာအဲ့ဒီဟာလေးတွေကျွန်တော်တင်ပေးမယ်เนาะအဲ့ဒါလိုမျိုးခုနှစ်နဲ့စားလိုက်လို့ရှင်ရင်ဥပမာတိကျွင်းမီဆိုကြပါစို့တိကျွင်းမီအဲ့တော့အလွယ်ဆုံးကျွန်တော်ဘယ်လိုရှင်းပြအောင်အဲ့ဒီဥစ္စာကိုမြန်မာခုနှစ်တက်ကလေးကိုခုနှစ်နဲ့စားလို့၃ကျွင်းပြီဆိုကြပါစို့အဲ့ဒါ၃ကျွင်းပြီဆိုလို့ရှင်
阿妈应该打他们说了声音，真的个阿几个名片嘛包边，不得不打他们说了声音，公的阿妈片嘛包边。家大辈打他们说了声音，没阿大没阿不顾片嘛，白脸是阿片嘛，这样好，李路还没得片嘛包边。那比如巧老家说了声，老家打他们说了声音，那他也就会片嘛，哎，就是这么呢。三年打的没收入钱，对吧？来单子，录单子不呢？等年月打的没收入钱，楼下有干的都没有。等年那打的没收入钱耶，深夜的录深夜没有，阿都录项目撇掉的不呢？阿罗今年内年的嘞，爱干高比的娱乐哑巴的，喏？阿罗把毛子买了买了，没购买提来用对手的，阿啥没有买嘛呢？边表边卖，没购买车来用对手比困难没有希望的，哎，困难没有这个，都要吃来没？吃来比来比，东军人，东湾的啥吃不？喏，哎，明年嘛八家来，明年嘛八家来，阿拉没有不？喏，阿都拢没吃不？阿拉先来吃没？跟南湾的喏，哎，等你老几吧，哎，等老几了，姑爷不话嘛，不如花木片的来不？喏，给。哎呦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 哎来苏的尼亚嘛加巴的到家打的米苏路线用苏的尼亚嘛加巴的那比如三年打的米苏路线对苏的尼亚嘛加巴的那就内军米苏加巴族那就第六位那把他们说保本人的爷们他们没够买提来用对苏的那么买那买来比来比有爱买这里呢打的米苏路线你觉得你说的是你拿到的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 你说的是不完了也得也得得三年打的米苏路线楼下有干得得等年月打的米苏路线也路线也偏没有的呢不完嘛也得也得没完将比如因呢不完嘛你刚出得得大概都路也不完嘛不路也得多没来说到就表现批发的给现在你能打的米的来顾帮我年轻的路啊东恰到边喏那么来喏就那是没好比喏给你老爸呗就那么没水的阿龙千万故事你也叫爸这边喏。